Zulu Studio နေပြီးတော့ဦးသည်ဦးဆောင်ပြီးတော့ကျင်းပတဲ့ Aroma Fashion Show 2018ပွဲကြီးရဲ့မိတ်ဆက်တဲ့အခမ်းအနားပဲဖြစ်ပါတယ်ခင်ဗျာ ကျွန်တော်ဒီပွဲလေးကတော့ကျွန်တော် Aroma Zulu Studio ရဲ့6နှစ်မြောက်ပေါ့နော်6ကြိမ်မြောက်ကျင်းပတဲ့ပွဲလေးဖြစ်ပါတယ်ခင်ဗျာအကောင်းဆုံးနဲ့အလှဆုံးဖြစ်အောင်ကြိုးစားထားပါတယ်ကန္နမာ Grand Ball မှာ10ရက်6လ2019ညနေ6နာရီမှာကျွန်တော်ကျင်းပမှာပါခင်ဗျာ promotion အတိုင်းအနေနဲ့တော့ကျွန်တော်မနက်9နာရီခွဲတည်းကကျွန်တော်ရောင်းချပေးမှာဖြစ်ပါတယ်ကန္နမာ Grand Ball မှာမင်္ဂလာဆောင်မဲ့သတို့သားသတို့သမီးတွေအတွက်လည်း 10% discount ကျွန်တော်ပေးသွားမယ်ပြီးတော့ Aroma အနေနဲ့လည်း discount များစွာအပြင်လက်ဆောင်များစွာကိုကျွန်တော်ပေးသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါတော့မနက်9နာရီခွဲကနေပြီးတော့ညနေ6နာရီအထိတစ်ရက်ထဲကျွန်တော်တို့ကျင်းပသွားမှာဖြစ်ပါတယ်တစ်ရက်ထဲပေးသွားမှာဖြစ်ပါတယ်ခင်ဗျာအဲရောဘွဲမှာပါဝင်ပြီးခဲ့တာဆိုဒီနေ့နဲ့ဆိုဒုတိယနေ့ပေါ့နော်ညီမပါဝင်ခဲ့တဲ့အကြောင်းရင်းကတော့မနစ်တုံးကအဲရောမပွဲနဲ့အလုံးလုံးဟာအဲရောမနဲ့အလုံးလုံးတာအကျော်တန်းမှုရှိရလို့ညီမတို့ကခံယူလို့ပါဟိုသူကဆွန်ဆာဟိုကဆွန်ဆာအနေနဲ့ပဲသဘောထားမှုဖယ်နေပေါ့နော်သူကသူ့ကြိုးကိုကြိုးနှစ်ဖက်စလုံးကိုအများကြီးညသွေးပေးရဲ့ပြီးတော့ဆွန်ဆာကုမ္ပဏီဘက်ကလည်းသူအများကြီးစဉ်းစားပြီးလုံဆောင်ပေးရဲ့အတွက်ညီမတို့ကဆက်ပြီးတော့လက်သွေးဖြစ်ခဲ့တာပါဟုတ်ပြောရဆိုရင်နေ့စဉ်နေ့တိုင်းလဲဒါကျွန်တော်တို့ဒီတယ်လီဗီရှင်းတွေရောဒီဆိုရှယ်မီဒီယာမဂ္ဂဇင်းတွေမှာကျွန်တော်တို့ဟိုခံနိုင်ရှင်းပါနေတာဟုတ်ဒါမြင်တွေ့နေရပါတယ်အဲ့လိုပဲဒီနေ့ဟိုနောက်လနော်စက်တင်ဘာမှာလုပ်မယ့်ပွဲမှာလဲဒါကျွန်တော်တို့အနေနဲ့ဒီစပွန်ဆာဖြစ်ပါဝင်ထားပါတယ်ဒီစပွန်ဆာပါဝင်နေဆိုတာကလဲဒါရိုမာဟိုဒီဖက်ရှင်ရှိုးကိုပေါ့နော်ဒါလုပ်တဲ့လုပ်အများနဲ့လုပ်တိုင်းကိုခံနာကြီးကြီးလုပ်တဲ့အတွက်ဒါကျွန်တော်တို့ဒီနေ့မှာလဲဟိုဒါကျွန်တော်တို့ဟိုဒုတိယအကြိမ်ပေါ့နော်ဒါပါဝင်ပြီးတော့ဒါကူညီပေးထားပါတယ်ဟုတ်ကဲ့ကောင်းများသူတို့ကိုစိတ်လင်းတို့ရဲ့ဘယ်လိုပြောမလဲနှွေးထွေးတဲ့ဒီရဲ့သူတို့ရဲ့ဟိုဝန်ဆောင်မှုတွေကအရန်ကောင်းပါတယ်လို့စိတ်တိုင်းကိုကြားသွားတဲ့အပြင်ပို့ပြီးပျော်သွားမှာပါလို့အေရိုမောလာကြည့်ပါအောင်လို့ဟုတ်ဒီရောမပွဲမှာကအခုဒီရှိုးရှောက်ဖို့ရှိရဲရှိုးဆိုတခြင်းဆိုပြီးရှိုးရှောက်ရမယ်လို့ပြောပါရရှင့။တနှစ်ကိုတစ်မျိုးပေါ့မျိုးအောင်တင်ဆက်ခဲ့တာအခုစေတာ6ကြိမ်ကြောက်ချင်းမတဲ့ပွဲဖြစ်ပါတယ်။အဲ့တော့ကြောင့်မလို့ဒီနှစ်မှာတော့ပို့ပြီးတော့ပရိသတ်တွေအတွက်ပို့ပြီးတော့လေ့လာစရာကောင်းတဲ့ထူးခြားတဲ့စမ်းသစ်တဲ့ idea တွေနဲ့ performance မျိုးစုံပါဝင်တင်ဆက်မယ်မြန်မာနိုင်ငံရဲ့တကယ်ကိုနာမည်ကြီးအနုပညာရှင်ပေါင်းအယောက်200ကျော်ကနေပြီးတော့တင်ဆက်ပေးမယ့်ပွဲကြီးဖြစ်ပါတယ်ခင်ဗျာ။